ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့ရောင်နီလာယာလန်းဆိုတဲ့ရုပ်တံမှတ်တမ်းကြီးကိုလုံးမြောက်နေမိတဲ့မှာစတင်ရိုက်ကူးနေပြီဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ဖေဖော်ဝါရီလအစတည်းကမျိုးဥတော်လန်ရေဟာအခုဆိုရင်တစ်နှစ်ကျော်ကြာကြာမြင့်နေပြီဖြစ်တော့လေပြည်သူလူထုကဇွဲမလျှော့ပဲတတ်နိုင်တဲ့ဘက်ကနေပါဝင်ကူညီထိုးလန့်နေစေပဲဖြစ်ပါတယ်အလိုအားကျမှန်တဲ့ပါဝင်ဆောင်ရွက်တဲ့အမှုပညာရှင်တွေထဲမှာတော့ဒါရိုက်တာကိုပေါက်လည်းအပါဝင်ပါပဲเนาะဒါရိုက်တာကိုပေါက်ကတော့ယုံကြည်ရာကိုရှောက်လန်းဖို့အတွက်အရာအလုံးကိုဆွတ်လွတ်ထားခဲ့တဲ့သူပဲဖြစ်ပါတယ်เนาะလက်ရှိမှာလူမြောက်နေမြေကိုရောက်ရှိနေပေမဲ့လည်းသူတက်နိုင်တဲ့ဘက်ကနေအကောင်းဆုံးလုပ်ကင်ပေးတာလည်းဖြစ်ပါတယ်เนาะလူမြောက်နေမြေရောက်နေတဲ့အချိန်လေးမှာလည်းသူရဲကောင်းရဲဘော်တွေအတွက်စဖုံမှုတာဝန်ယူထားပြီးအစားအသောက်တွေကိုလက်စွမ်းပြချက်ပြုတ်ပေးတဲ့အပြင်အခြားအခန်းကဏ္ဍတွေမှာလည်းပါဝင်အားဖြည့်နေရတွေ့ရပါတယ်ဒါရိုက်တာကိုပေါက်ကတော့တော်လင်းကြီးမှပြည်သူတွေနဲ့အတူအမှန်တရားဘက်ကပါဝင်လမ်းထွက်တဲ့လူထုလှုပ်ရှားမှုတွေအောက်အသက်တရပါဝင်ခဲ့တာကြောင့်ပုံမှန်905ကဖြစ်မှုအမှုဖွင့်တာခံခြင်းကအမှုဖွင့်တာချင်းခံရပြီးဘေးကင်းရာကိုရှောင်သိမ်းနေခဲ့ပါတယ်เนาะအခုတခါမှဆိုရင်ဒါရိုက်တာကိုပေါက်ကရောင်နီလာယာလမ်းရုပ်တံမှတ်တမ်းကြီးကိုယနေ့မှစတင်ရိုက်ကူးနေတဲ့အကြောင်းကိုအခုပြောပြထားပါတယ်เนาะဒါရိုက်တာကိုပေါက်ကရောင်နီလာလာမလာလာတငယ်ချင်းရာရှေ့ဆက်ဖို့အကျိုးစားရင်းခုန်သူညီအကိုတွေလက်တွေကဆုံးတီးဆက်သွားကြအိမ်မက်ကိုကြိုးပမ်းပြီးပန်းနိုင်ရောက်ရှိရောက်အောင်အောင်လန်လွင့်ပြီးပြန်မလန်စီဆိုပြီးသူ့ရဲ့လူမှုကွန်ရက်စာမျက်နှာတက်မှာရေးသားဖော်ပြတာပါလေ။အခုကျွန်တော်ရဲ့ channel လေးကို